မြန်မာဆက်သွယ်ရေးကထုတ်တဲ့ WCDMA စင်ကတ်တွေကိုရန်ကုန်တိုင်းအတွင်းမှာငွေကျပ်1500နဲ့စတင်ရောင်းချနေပါပြီ။ဒီသတင်းကိုတော့ဦးအောင်ကြီးကပေးပို့ထားပါတယ်ခင်ဗျာ။စက်တင်ဘာလ10ရက်နေ့ကမြန်မာဆက်သွယ်ရေးကထုတ်တဲ့1500ကျပ်တန် WCDMA စင်ကတ်တွေကိုရန်ကုန်မြို့မှာရှိတဲ့ KMD ကွန်ပျူတာရောင်းပြကန်းနဲ့ E-Lite Mobile Phone ဆိုင်တွေမှာစတင်ရောင်းချနေပါတယ်။ MDKDI စင်ကတ်ကိုပေါ့နော် KDI နဲ့ MBD စင်ကတ်ကိုရောင်းပေးတာသူတယောက်ကိုမှတ်ပုံတွေတကက်မှတ်ပုံတွေ copy ဒီဇိုင်းလာမယ်တယောက်ကိုတကက်နှုံရောင်းပေးတယ်စင်ကတ်တကက်ကိုငွေ1500ငွေ1500အန်ယူဇာပေါ့နော်တကယ်သုံးဆဲမဲ့အန်ယူဇာရောင်းပေးတာအရင်ဆိုရလက်ထက်မှာတော့တယ်လီဖုန်းတစ်လုံးကို30လောက်ပေးဝယ်ရပါတယ်အခုခါမှာတော့မြန်မာဆက်သွယ်ရေးကထုတ်တဲ့1500ကျပ်တန်တယ်လီဖုန်းကိုတော့ရက်ွက်ထဲမှာမဲနိုင်ရောင်းချတဲ့စနစ်ကျင်းသုံးပြီးအခုနောက်ပိုင်းမှာတော့တယ်လီဖုန်းရောင်းဆိုင်တွေမှာစတင်မာလာတရနေ့ကတည်းကစတင်ရောင်းချနေတာပါ MBD စင်ကဝယ်ဖို့စောင့်နေတာအစိုးရပြောတယ်စိုင်တိုင်းမှာရောင်းပေးရောင်းမယ်ဆိုတော့အခုဘာလို့တန်းစီနေရလဲခင်ဗျာစိုင်တိုင်းမှာပေးရောင်းမယ်ဆိုတာသူကပြောတာပဲရှိတယ်အခုတော်တော်လေးလက်တွေ့ရပြင်းမယ်သူတို့တိတဲ့စိုင်300လောက်ပဲရောင်းတယ်စင်ကတ်တွေကအင်တာနက်သုံးနိုင်မှာမဟုတ်ပဲအင်တာနက်သုံးလို့ရခါတိုင်းလိုပဲကြက်ငွေ1000တင်ပြီးရှောက်ထားရမယ်လို့မြန်မာဆက်သွယ်ရေးတရင်စုံစမ်းရေးစင်တာကပြောပါတယ်တချို့ဆိုင်တွေမှာတော့လက်တလောခွဲတတ်မရသေးတဲ့ကြောင့်မရောချနိုင်သေးဘူးလို့ဆိုင်ရှင်တူကပြောပါတယ်ကျွန်တော်အောင်ကြီးပါ